မင်္ဂလာပါခင်ဗျာမြန်မာစစ်တပ်မှတအားတက်မတော်တရားဧတသခန်းတို့လက်နက်ကြီးဖြင့်တပတ်သက်ပြစ်ခတ်တဲ့တဲ့တင်ကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာမြန်မာစစ်တပ်လက်အောက်ခံတပ်ရင်းခမာရ934မှတအားတက်မတော်တရားဧတသခန်းတို့လက်နက်ကြီးဖြင့်တပတ်သက်ပြစ်ခတ်ရာမှတိုက်ပွဲဖြစ်ပွားခဲ့ပါတယ်တောင်ပြည်နယ်အတ္တမ6စီဒေတာလာချုံမြို့နယ်ဇန်နဝါရီ29ရက်နေ့နေ့လယ်တနာရီ30ခန့်ချိန်တွင်မြန်မာစစ်တပ်လက်အောက်ခံတပ်ရင်းခမာရ934တပ်ဖွဲ့မှတအားမျိုးသားလူမျိုးရေးတပ်မတော် TNLA တပ်ရင်း995တပ်စခန်းတို့လက်နက်ကြီးများဖြင့်တပတ်သက်ပစ်ခတ်ခဲ့ပါတယ်မြန်မာစစ်တပ်လက်အောက်ခံတပ်ရင်းခမာရ934မှလူဝင်အား60ဦးခန့်ဖြင့်နမောရွာမှမန်ကောင်းရွာတို့ထိုးစစ်ဆင်က TNLA တပ်ရင်း995တပ်စခန်းရှိရာတို့လက်နက်ကြီးများဖြင့်တပတ်သက်ပစ်ခတ်ခဲ့တာကြောင့် TNLA ဘက်မှပြန်လည်ပစ်ခတ်ခဲ့ပြီး3:50ခန့်အချိန်ထိနဖက်အပြန်လန်းတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ်နေ9:40ခန့်အချိန်ထိတိုက်ပွဲဖြစ်ပွားခဲ့ပြီးတစ်ဖက်နဲ့တစ်ဖက်စီးရဲတင်းမာနေဆဲဖြစ်ပါတယ်ခင်ဗျာ